ရှိချစ်သူသောတာရှင်များမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။သုမုံကောင်းတောင်းရင်ဒီတေးသူလေးနဲ့နှုတ်ခွန်းဆက်တာလည်းရပါတယ်။ကျွန်တော်အောင်သူရဲ့ပထမဆုံးခြေလှမ်းဖြစ်တဲ့တေးသူလေးကိုမင်းတို့ချစ်ချင်းပြစ်ကင်းပါစေ။မြည်ပေးထားပါရဲ့။ဒီတေးသူဧပလေကိုပါမြင်ကစီစဉ်ပြီးဒီများဖြင့်ပါဝင်ကူညီကြသူများမှာဝိနိုင်နေထွန်းဦးကျော်စီရအောင်ញမ်းတဲ့နဲ့စနောအောင်သူလူဖြစ်ကြပါလေဣဂိတာပိုင်းဆိုင်ရာစူပါစတာဣဂိတာဖွဲ့ကပါဝင်တိကျကြပြီးတန်ဖန်းဥပသိမ့်နဲ့ကိုရီအီလူဟာအကောင်းဆုံးဖြစ်အောင်တန်ဖန်းယူပြီးဒီပလေကိုပမြင်ဒီတန်တွင်အမှန်258ပန်းစူရန်လန်ရန်ကုန်မြို့တယ်လီဖုန်းနံပါတ်03295မှာမူပိုင်ဖြင့်ဆက်ချီတာဖြစ်ပါလိမ့်သောတာရှင်ပေါင်းရှင်လန်ဆန်းမြေကြပါစေသူမုံကောင်းတောင်းလိုက်ရပါတယ်
က Taiwan ဖုံနဲ့ငါဘက်က Taiwan တွေနဲ့မရှင်းသာတဲ့မိုးသားနဲ့မြည်ကြည့်ပါမင်းသုံးလောက်သုံးချုံနိုင်လို့မင်းဝေးတလောက်တိုင်မဝေးနိုင်လို့ဘာသူမတန်းလို့သဘောထားခဲ့ရလားဒီလိုဆိုမင်းရဲ့သဘောပါပဲကွာမင်းလောက်ကတရားသာပါဒလားမင်းမိဘအတိုင်းဝိုင်းဟာလားချာပြန်စဉ်းစားကြည့်ပါဦးကွာမင်းလောက်တော့မပေါ်များပါနဲ့မင်းလောက်တော့မတောက်ပါပါနဲ့ငါကိုယ်တိုင်ငါဘဝအတွက်ရှာစားဒီလူကိုစင်းရဲတာခေါ်သလားကွာမင်းနဲ့ငါချစ်တဲ့ချာစင်းရဲတာဖြစ်ဖြစ်ရောသလားမင်းဒီလိုအကြောင်းပြမှုတော့မကောင်းကအတိုင်းဝိုင်းကုန်နဲ့ငါဘက်ကအတိုင်းဝိုင်းတွေနဲ့အရှင်သာတဲ့မိုးသားနဲ့မြည်ကြည့်ပါမင်းသုံးတလောက်သုံးဖြုံနိုင်လို့မင်းဝေးတလောက်တိုင်မဝေးနိုင်လို့ဘာသူမတန်းလို့သဘောထားခဲ့လားလားဒီလိုဆိုမင်းရဲ့သဘောပါပဲကွာမင်းလောက်ကတရားသာပါဒလားမင်းမိဘအတိုင်းဝိုင်းဟာလားဒီချာပြန်ကွာမင်းလောက်တော့မတောက်ပါနဲ့မင်းလောက်တော့မပေါ်များပါနဲ့ငါကိုယ်တိုင်ငါဘဝအတွက်ရှာစားဒီလူကိုစင်းရဲတာခေါ်သလားကွာမင်းနဲ့ငါချစ်တဲ့ကြာစင်းရဲတာဖြစ်ဖြစ်ရောသလားမင်းဒီလိုအကြောင်းပြမုန်းတာမကောင်းไม่
ြိုင်လိုက်ကမေတ္တဘောပဲပေါ်မြင်မေကောင်းရဲ့စိတ်မှတွေ့ဝေတဲ့ကပြုံးလိုက်ပါလားလို့သူမေပြောတော့ဧကမညိုညီကြည်လိုက်မယ်ဟာတိတ်လို့ကမေတ္တဘောပဲပေါ်မြင်မေကောင်းရဲ့ရှိမှမြင်ရင်လိုက်ကြရဲရဲနေတဲ့နေပြီမေမကြိုက်တော့မပန်းဘူးဆိုရင်ပန်လိုက်ကမေကြိုက်လိုက်ကတပည့်ပန်းလေးပေါ်မြင်မေไอ้ดอกไม่ปิ่มสู้ยินตะไหนค้าโหตุ๊ๆเล้งไปกวดจากั่วก็เมียเมียသာရင်မပြောနိုင်ဘူးွယ်သွားမယ်ဘဝခီချောက်တွေ့နိုင်တယ်တကူတော့ရှိတဲ့မိသီးသာတွေခင်မိနေတဲ့ဒီကူမင်းမုံမှုခုလာရင်ွယ်မဖြစ်ဘူးတော့သောပြီးပြောမယ်ချစ်ပြီးသားမှမြင်မြင်ဒီစောက်တဲ့စိတ်ကဘယ်လောက်ကြီးမြဲနိုင်မလဲ
ิกาสิเมรีทารอชวยอาลีแกเนเงินนี่ซายอลีมีดันนงาทูเปียวเกยอาเทคุณีคามามาเมนีทีลาสิ
Yeah.
န့်ထွက်သွားဘူးမီမနှောက်ရှက်သွားဘူးလေမကြည့်ဘူးငိုတဲ့မျက်ရည်တွေကျုံနေသေးတယ်မမယ်လေဒီမင်္ဂလာပွဲထဲမှာချင်းလေးကိုမနေ့ကလိုပဲတင်သည်ဝေးကြ
ที่เดินลงลาเดือด
လေးစားမေလို့ကြံရွယ်သူတို့ကျွန်တော်တို့ဒီပြောနေပါရဲ့လာရန်မလို့မြစ်ပြရတဲ့ကဲသီးသူဆိုသစ္စာတွေကရှိသူဆိုလမ်းလို့လာပြူကျွန်တော်တကယ်ကူပြန်းဒီအမြဲယူသူကြည်ကားတွေ့လို့ဖြစ်ကမကောင်းရဲ့လို့ဖော်မဲ့ခဲ့တဲ့ဖြစ်သမားကျွန်တော်အကြည့်ကြံ့လွန်လာတယ်လို့ဆိုသူတွေ့ဆိုအကြည့်ကြံ့လွန်လာတယ်လို့ဆိုသူတွေ့ဆိုဒီလိုဆိုညင်ညာပြီလို့ကျွန်တော်အားလူမျိုးလေးမျိုးချစ်ချင်ကြတဲ့သူကိုကျွန်တော်စီကူမြဲမြံလာသေးလို့
ြင်းမင်းမင်းငငယ်ကမြေခဲ့ဘူးတဲ့တာကြည့်ရင်မလိုမလဲခွေပြီတာကြည့်ရင်ဆရာဝန်ကြီးလုံးမယ်တာကြည့်ရင်ညီညီအကြီးလုံးမယ်ကျွန်တော်ရဲ့ပြောကြောင့်ပြပြနဲ့မင်းမင်းဒီနာတွေတို့တို့လူသူမတူအောင်ချစ်ခဲ့ရတယ်ထွက်လာဝေးရဲ့တနေရာကုမြာဆိုငယ်ငယ်ကလို့ကြောခဲ့တဲ့ဆရာဝန်ဖြစ်ပေမဲ့အချိန်များကိုကုံလွန်ခဲ့တယ်လို့ကြောခဲ့တဲ့အင်ဂျင်နီယာဖြစ်ပေမဲ့ဤသူတွေစိတ်နှလုံးချမ်းမြေအောင်သူကြီးကဝိုင်းဝန်းချူတော်စားပေးနေမိမိကျင်နာတွေတို့တို့လူသူမတူအောင်ချစ်ခဲ့ကြရည်လီမိသားရဲ့ချင်းဝင်ရိတ်အောင်သာကြီးထွက်လာအဝေးရဲ့တနေရာကုညာတို့ပါဆုံးကြီး
ုလို့ပြာရင်မောင်းလွမ်းမောပွဲသီလာတောင်ဒီပွဲလို့ဘုံနိုင်ပေါင်းဖြစ်ကြီးကသူတော်မြေမြေချာတန်ပေါင်းတို့ဝီသာစွာသူ့ပွင့်ညရောင်သူပြာသင်ပြန့်လို့ချိန်လိုက်ငါချီးမြတ်တို့ဘုံမြေတန်တွေသာ
မကွာဒီကုနေပြီမာဒီကလေးတွေမြလိုက်တာကျင်နာလူတွေကမာဒီဆုံးငါပေပုံမလွေဤကောင်ရောင်တွေကစံပြေမြင်သူရှုမောပွဲစိတ်ချမ်းမြေလို့ရင်သာယာကြည့်နူမေဒီကလေးမြင်နေပြီမာပါတယ်ချင်းမိတာလေသီးပါ